တော့ဘန်လေးနဲ့ပေါ့နော်ဒီကျွန်တော်ပြိတ္တနဲ့ပေါ့နော်ရှေ့ရခင်ခင်ရင်းနေနေတွေ့လို့ရတယ်လို့ထင်ပါတယ်အတန်း quality ပေါ့အတန်း quality အင်ဒိုလဲမှာပေါ့နော် FG ကျွန်တော်လည်းအရှိရနားထောင်ရတယ်ဆိုတော့ကြတော့အင်ဒိုလည်းဖြစ်တယ်ဆိုရဟာမှာပေါ့နော်အတန်း quality ဘိုင်းစောင်းစနစ်တန် DI လို့ရတယ်ဒေရှာဟုတ်တယ်ဒေရှာဟုတ်တယ်ဒီဒီလို့ရတယ်နော်3ရှိရပေါ့ရွေးရရှိရပါတော့ပြောမလဲကျွန်တော်လည်း EDS ကလည်းပြန်မလဲဒီလိုပဲဒီကိုလိုမျိုးပဲbrotherhood မျိုးဖြစ်နေရဆိုကြတော့ဟိုသူပြိတ္တကိုပြိတ္တလည်းပို့ပြီးတော့ကြတော့စီစီလုံးဖြစ်တာပေါ့အများကြီးပဲပေါ့နော်အမှုပညာနဲ့ပတ်သက်တာပေါ့အဲတခြား music မလုပ်ရလို့ရှင်လည်းကျွန်တော်စကားကြည့်ကြည့်မယ်အဲ game sort မယ်မကြီးဆွဲဆွဲမဆွဲအဲ့လိုတခြားပေါ့အမှုပညာနဲ့ပတ်သက်တာဟာဘုံတော့ကျွန်တော်ဥပွားရပါတယ်အဲဒုတိယအခွေပေါ့အခုဒုတိယအခွေအနေနဲ့လည်းတော်တော်လေးကိုလိုချင်တဲ့အတိုင်းလေးကြီးရောက်ပါတယ်။နောက်ပြီးတော့အဓိကတော့ quality ကောင်းကောင်းလေးထပ်နိုင်အောင်ကြိုးစားနေရတဲ့အတွက်ခဏလေးတော့အချိန်ပေးပါလို့မတရားရတော့အများကြီးပေါ့နော်။ဒါမဲ့ဟိုအဲဘယ်လိုပြောမလဲခွေတွက်နဲ့မတရားဆိုလို့ရှင်ရတော့ကောင်းကင်ကြီးခွေဆိုလို့ရှင်တော့ဟိုကျွန်တော်တို့တပုတ်ကိုတချေတပုတ်ကိုကျွန်တော်တို့ duty နဲ့အပြတ်တီးရအဲအဲ့ဒါတော့မတရားရပေါ့နော်။တချေတပုတ်ကိုလောကအဲဒါတခြား wise လို့ရှင် nation ban ပါတော့လောကတချိတဘုတ်ကိုတော်တော်အချိန်ယူရဲပေါ့နော်ကျွန်တော်တို့ကတော့မဟုတ်ဘူးတချိတဘုတ်ကိုတဘုတ်ကိုဒဂျူတီပဲအချိန်ရတာဆိုတော့じゃအဲ့ဒါအဲ့ဒါအမတ်တရားပေါ့နော်အဲ့လိုမျိုးရှိရရှိဒါမဲ့စိတ်ထဲမှာတော့အဲ့လိုမျိုးပုံဖြစ်ခဲ့ပြီပေါ့နော်အဲ internal ghost လို့ပေးမိသွားရတဲ့အဲကိုဝေးရောအရူရောကြိုက်တယ်ဆိုတော့လည်းပေးပြသွားတာပေါ့နော်ဟုတ်အဲ့ဒါじゃတခြားနာမည်တော့မပေးပြပါဟုတ်မစစလည်းမရှိဘူးအဲ့တော့အကုန်လုံးပဲတယောက်တည်းဒီမားရရပါတော့အာရီယာမားပြီဆိုလို့ရှင်ဆိုလို့ရှင်ပထမတပွဲဆိုပါဆိုတပွဲမားရဆိုလို့ရှင်နောက်ဝက်ရလို့ရှင်သူ့ပြည့်ပြောလို့မရဘူးကျွန်တော်မားရခါလဲရှိရယ်ကိုကြီးမားရခါလဲရှိရယ်ဆိုကြတော့မားရတော့ရှိပါတယ်အမားလေးအောင်တော့လုံနေရပါတော့ပိုဇီရှင်တစ်ခုချင်းစီရရှိရပါတော့ကျွန်တော်ကတော့ကျွန်တော်ပြောမလဲဗန်နေနဲ့လုံမယ်ဆိုလို့ရှင်ပေါ့ကျွန်တော်တို့ကအခုကဟိုဗန်လုံရှင်ကြလူငယ်ကပိုများမယ်လို့ထင်တယ်အခုခက်ပါတော့ဆိုတော့ဘန်နဲ့လှုပ်ရှင်နေဆိုရဲအာမအခက်ခဲရှိရဗျတခြားဟို reference တွေယူတာမားလို့မရဘူးပေါ့နော်မြန်မာတူမြန်မာဖြစ်လို့မရဘူးကျွန်တော်ခံယူချက်ပါနော်အဲဒါပါတော့ဟိုနိုင်ငံကျော်ချင်တာဆိုလို့ရှင်တော့ရမယ်နိုင်ငံကျော်ချင်တာဆိုလို့ရှင်တော့တခြားနိုင်ငံတည်းကဟာကိုထပ်ပြီးရော reference လို့မရကျွန်တော်အမြင်ပေါ့နော်အဲကဘာကျော်ချင်တာလားကဘာကျော်ချင်လို့ရှင်တော့ traditional ဖြစ်မှာရမယ်ဒါကျွန်တော်အမြင်ပေါ့နော်မြန်မာနိုင်ငံမှာပဲအောင်မြင်ခြင်းတဲ့လူငယ်တယောက်ဆိုလို့ရှင်တော့မြန်မာနိုင်ငံတည်းကတချင်းကိုတော့မရဘူးပေါ့နော်ပရိသတ်မဟုတ်ဘဲနဲ့ artist လုပ်မယ်ဆိုလို့ရှင်တော့မရနိုင်ဘူးလို့ကျွန်တော်ထင်တယ်ကိုဝေးဆိုလို့ရှင်ဒါကျွန်တော်အရင်တော့ကခင်ပြီးသားအဲဒါတော့ခင်ပြီးသားပေါ့ဒါပေမဲ့ music လုပ်မယ်ဆိုပြီးတော့အဲ့လိုမျိုးခင်ခဲ့တာမဟုတ် arena လည်းအစောကြီးကခင်ပြီးသားဒါပေမဲ့အဲဘယ်လိုမလဲစိတ်ရှိတူလို့ပေါ့လုပ်ပြခဲ့တာပေါ့ကျွန်တော်အရင်ဆုံးစပြီးတော့လက်ခုပ်တို့ငါရန်အော်လို့ဖြစ်မယ်လို့ထင်တယ်ကောင်းကင်ဒီဆောက်ထွက်ပြီးရနောက်ပိုင်းမှာတော့မိုးမခပဲရှိမှာပါဆောက်ရှေပေါ့အဲသူကမလို့လေတဘောလုံးပြစ်ထိုးလိုက်ပြီဆိုတော့ပြီးအင်ဂျီကိုဆံမလို့တော့ကျွန်တော်လုံမြင်တယ်အဲ့တော့じゃအင်ဂျီကိုတတ်တာပါဗောနော်တို့ရှိပါတယ်ကျွန်တော်ဒုတိယခွဲမှာပါတယ်အခုတို့နောက်ထပ်အဲဒီခွဲမှာလည်းလိုမျိုးရှိပါတယ်တော်စိတ်ရှိပါလို့တို့စိတ်ရှိစင်းနဲ့တောင်းပြီးတော့အစဉ်ပြေပြောရှင်ကျမ်းမာချမ်းသာကြပါစေလို့ဟုတ်ဆုတောင်းပေးလိုက်ပါတယ် FT Life Love The Safest Shore